မြန်မာနာမည်ကတော့ကီနူကိုလို့ခေါ်ပါတယ်။မြန်မာအသက်ကတော့23နှစ်ရှိပါပြီ။ရန်ကုန်တိုင်းမြောက်ကလာပါမြို့နယ်ရပါရှင့်။အားရင်အဖြစ်ဆုံးအရာတော့မြန်မာရဲ့ fashion လို့ပဲထင်ပါတယ်။အဲ့တော့မြန်မာကကြတော့ငငယ်ရရပေါ့နော်။ဒီစကဖြစ်တဲ့ပေါ့နော်။ဟိုနိုင်ငံခြားပြိုင်ပွဲတွေပြိုင်ကျင်တဲ့အချိန်မှာမြန်မာနိုင်ငံအနေထားနဲ့ကြဒီလိုမျိုးတိုးဖို့ဆိုတာမလွယ်ကူ။အဲ့ဒါကြောင့်မို့လဲဟို junior creative အဖွဲ့တွေကိုရောက်ပြီးတော့မှမြန်မာရဲ့အိမ်မက်လေးတစုံတစပေါ့နော်အကောင့်ထဲပေါ်လာနိုင်တယ်လို့ခံမှန်းမိရဲ့အဲ့တော့ဒီ passion နောက်ကိုပဲမြန်မာ live ဖို့ဆိုပြီးတော့ဆုံးဖြတ်ထားတယ်ပေါ့နော်အဲတခုခုစိတ်တက်ကြတဲ့အခါမျိုးအကမကချင်တော့တဲ့အခါမျိုးကြလို့ရှိရင်ကိုယ့်ရဲ့ဒီ passion နဲ့ကိုယ့်ရဲ့ဝါသနာအိမ်မက်တွေကိုကိုအမြဲတမ်းစူးစမ်းအထောက်ခဲ့တဲ့အရာတခုတော့လက်လွတ်ဆုံးရှုံးမခံချင်ဘူးပေါ့နော် Welcome to Dance of the Year. You got one chance, one moment. Show your passionenergy, power, and belief. Good luck. As I came into the window, was the sound of a crescendo. I came into her apartment, and the flesh was on the carpet. She ran under the table, you could see she was unable. So she ran into the bedroom, she was struck down, it was her turn.Okay, like, then the sign at the window, then he stuck to a crescendo.